ဖျားရဲ့အလုတ်လုတ်ခြင်းတွေကမဟောင်းကာလမှာပဲဓမ္မတိကာလမှာပဲဆိုပြီးတော့မှရက်တန့်သွားတာမဟုတ်ပဲနဲ့ယနေ့အချိန်ထိတိုင်အောင်ဖျားသခင်ကအလုတ်လုတ်နေတဲ့ဖျားဖြစ်တယ်။သူ့ရဲ့တဘာဝလုံးတကိုးနမိတ်လက္ခဏာနဲ့အမှုပြုနေသေးတယ်ဆိုရရကိုကျွန်တော်တို့အသက်တာထဲမှာဒီနေ့ခံစားရတာဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ဖျားသခင်ကနမိတ်လက္ခဏာလုတ်ဖို့ရန်အတွက်အမြဲတမ်းမှတက်ကြွနေတဲ့ဘုရားခင်ဖြစ်တယ်။နမိတ်လက္ခဏာပြုဖို့ရင်တဲ့စိတ်အားကြီးတဲ့ဘုရားခင်ဖြစ်တယ်။ဘလောက်ထိတော့မှဘုရားကနမိတ်လက္ခဏာလုပ်ဖို့အတွက်စိတ်အားကြီးတယ်လဲဆိုရင်ဒီနေရာမှာနော်ဘုရားသခင်ကအာခတ်မင်းကိုပြောတယ်။အာခတ်မင်းငါကိုနမိတ်လက္ခဏာတောင်းပါ။ငါမင်းနဲ့တူနမိတ်လက္ခဏာလုပ်ချင်တယ်။မင်းရဲ့နိုင်ငံထဲမှာငါနမိတ်လက္ခဏာလုပ်ချင်တယ်။မင်းရဲ့အသက်တာထဲမှာငါနမိတ်လက္ခဏာလုပ်ချင်တယ်နမိတ်လက္ခဏာတောင်းပါငါကိုနမိတ်လက္ခဏာပြုခွင့်ပေးပါဟာလေလုယာအဲ့တော့အာခတ်မင်းကဘာပြောလဲဆိုလို့ရှင်မလို့ဘူးတဲ့နမိတ်လက္ခဏာမတောင်းဘူးဘာဖြစ်လို့လဲဆိုတော့တဲ့သူကပြောတယ်ထာဝရဘုရားကိုမစုံစမ်းဘူးမစုံစမ်းမှုဆိုတဲ့အရာကဘာကိုပြောချင်တာလဲဆိုရင်ဖယားသခင်ကိုနော်နမိတ်လက္ခဏာလုပ်ဖို့တောင်းတာကဖယားသခင်ကိုမယုံကြည်ရကြတယ်ဖယားသခင်တတ်နိုင်နေဆိုတာကိုမယုံကြည်လို့နမိတ်လက္ခဏာလောက်ခိုင်းတယ်လို့သူကအဲ့လိုခံယူတာဖြစ်တယ်ဒါကြောင့်မို့ဖယားပြောတာတော့မှနမိတ်လက္ခဏာတောင်းပါလို့ပြောတာတော့သူကဘာလို့ဆိုမလို့ဘူးနမိတ်လက္ခဏာမတောင်းဘူးဆိုပြီးတော့မှငင်းတာဖြစ်တယ်ဖယားသခင်ပြောလာရင်ဖယားခိုင်းလာရင်ကျမတို့နာခံပြီးတော့မှလှုပ်ဖို့ရန်အတွက်ကျမတို့ဒီနေ့ဆုံးဖြတ်ချက်ချရအောင်ဟာလေလုယာကျမတို့ရဲ့အုံနောက်ကျမတို့ရဲ့အသည့်ကျမတို့ရဲ့နော်လေလာစီးပူထားခဲ့တဲ့အရာတွေကျမတို့ရဲ့အထင်အမြင်တွေနဲ့ဖယားပြောတဲ့အရာတွေကိုကျမတို့ကစန့်ကျင်ဘက်မလုပ်ဘဲနဲ့နားထောင်တဲ့သူတွေလုပ်ရအောင်ဖယားသခင်ကနမိတ်လက္ခဏာမလုပ်ဘူးဆိုရင်တဲ့ဖယားယမ်းပြင်းတယ်ဖယားညင်းငွေ့တယ်တကယ်တမ်းတော့ဖယားသခင်ကနော်ညီညီမနေချင်တဲ့ဖရာသခင်ဖြစ်တယ်အမြဲတမ်းမှနမိတ်လက္ခဏာပြုချင်တဲ့ဖရာခင်ဖြစ်တယ်ဟာလေလုယာဖရာသခင်ကကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့အသင်းတော်ထဲမှာကျမတို့ရဲ့နိုင်ငံထဲမှာသူ့ရဲ့တဘာဝလိုနမိတ်လက္ခဏာအအိုးပဲနမိတ်လက္ခဏာတွေကိုပြုချင်တဲ့ဖရာသခင်ဖြစ်တယ်ဖရာသခင်ကိုညီညီမနေစေနဲ့ဖရာကိုမငြင်းငွေ့စေနဲ့ဟာလေလုယာအာမင်နော်မင်းကတဲ့လူကိုညီငွေ့စေုံသာမကဘူးလူကိုညီငွေ့စေတာထားလိုက်တော့ကိစ္စမရှိဘူးဒါပေမဲ့ဖယားကိုညီးငွေ့စေတာဒီနေ့ဘာပြောလဲဆိုလို့ရှင်တော့မကောင်းဘူးဟာလေလုယာဖယားသခင်ကိုအလုံးလုံးခွင့်ပေးပါဖယားသခင်ရဲ့နမိတ်လက္ခဏာပြုမဲ့အရာတွေကိုနေရပေးပါဖယားသခင်အလုံးလုံးဖို့ရန်အတွက်ကျမတို့ကြိုးဆိုပါဖယားရဲ့နမိတ်လက္ခဏာကိုကျမတို့နေရပေးပါကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့မိသားစုတွေထဲမှာကျမတို့ရဲ့အသင်းတော်ထဲမှာကျမတို့ရဲ့နိုင်ငံထဲမှာနမိတ်လက္ခဏာတွေဖြစ်ဖို့ရန်အတွက်ကျမတို့နေရပေးဖို့ရန်အတွက်လိုအပ်တာဖြစ်တယ်တင်းအခုချိန်မှာဘယ်အရာတွေကိုတင်းကြုံတွေ့နေရလဲတင်ရမိသားစုတွေထဲမှာအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့တို့လကောင်ငွေရေးကြေးရေးနဲ့ပတ်သက်ပြီးတို့လကောင်ကျန်းမာရေးနဲ့ပတ်သက်ပြီးတို့လကောင်နင်းနေတင်ဟာနမိတ်လက္ခဏာတွေလိုအပ်နေတယ်ဆိုရင်နင်းဖရာသခင်ကိုတောင်းပါကိုတော့ကျွန်တော်ကိုနမိတ်လက္ခဏာပေးပါကျမကိုနမိတ်လက္ခဏာပေးပါဟာလေလုယအဲ့ဒီဖရာသခင်ကကျမတို့ကိုတဘာဝလုံးသူ့ရဲ့နမိတ်လက္ခဏာနဲ့ထောက်ပံ့ပေးခြင်းနဲ့ဘုရားခင်ဖြစ်တယ်အမှုပြုပေးခြင်းနဲ့ဘုရားခင်ဖြစ်တယ်ဒီစကားကယေရှုခရစ်တော်ကောင်းကင်ကိုပြန်ပြီးတော့မှဒီနေ့မသွားခင်မှာဒီနေ့နောက်ဆုံးမှကြားခဲ့တဲ့စကားဖြစ်တယ်ယုံကြည်သောသူတို့၌လို့ပြောထားတယ်အာမင်အဲ့တော့နမိတ်လက္ခဏာပြုဖို့ရန်အတွက်နမိတ်လက္ခဏာကျွန်တော်တို့တက်တာထဲမှာဖြစ်လာဖို့ရန်အတွက်တင်ကိုယ်တိုင်ကိုနမိတ်လက္ခဏာပြုတော်သူဖြစ်ဖို့ရန်အတွက်ဒီနေ့တင်နော်အသံပညာတွေမလိုပါဘူးအာမင်နမိတ်လက္ခဏာပြုဖို့ရန်အတွက်စံစာကြောင်းတွေအောင်နေဖို့မလိုပါဘူးအဲ့လိုမျိုးပြောမလို့စံစာကြောင်းတွေကိုမတက်ရဘူးလို့ကျွန်မမပြောဘူးအာမင်စံစာကြောင်းတွေတက်တာကောင်းပါတယ်ဒါပေမဲ့တချို့တွေကလေနမိတ်လက္ခဏာပြုဖို့နမိတ်လက္ခဏာလုပ်ဖို့ဆိုတာကတော့ဗိတ်သိက်ရှိတဲ့ဆရာတွေတို့မှဒါနမိတ်လက္ခဏာလုပ်မယ်တို့အားဖြင့်ပဲနမိတ်လက္ခဏာဖြစ်မယ်ငါတို့ကတော့နမိတ်လက္ခဏာဖြစ်မှာမဟုတ်ဘူးငါတို့ကနမိတ်လက္ခဏာလုပ်တဲ့သူဖြစ်နိုင်မှာမဟုတ်ဘူးလို့ထင်တာမဟုတ်ဘူးဒီနေ့စံစာကဘာပြောလဲယုံကြည်တော်သူတင်ဟာယုံကြည်တော်သူဖြစ်တယ်။တင်ဟာယုံကြည်ခြင်းရှိတယ်။တင်ဟာယုံကြည်တော်သူဖြစ်တယ်ဆိုရင်တင်ဟာနမိတ်လက္ခဏာပြုတော်သူဖြစ်တယ်။နမိတ်လက္ခဏာလုပ်ဖို့ရန်အတွက်တင်ဖယားသခင်ရဲ့ဘုန်းကိုဖယားကိုပြန်ပေးဖို့လိုတယ်။နမိတ်လက္ခဏာဖြစ်တဲ့အရာက
တင်တော်လို့တင်တက်လို့တင်အာဖြင့်ဖြစ်တာမဟုတ်ဖြစ်တယ်။တင်းရဲ့အထဲမှာဖရာရဲ့တကူတော့အာဖြင့်ဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်အာဖြင့်ဖြစ်လာတာဖြစ်တယ်။နမိတ်လက္ခဏာလှုပ်ဖို့ရန်အတွက်ဒီနေ့ကျမတို့ဆုတောင်းရမှာဖြစ်တယ်။အာမင်။အဲ့ဒီအရာကဘာလဲဆိုရှင်ကျမတို့လူအနေနဲ့မဖြစ်နိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်ဆုတောင်းရမှာ။အာမင်။အဲ့တော့လူမလုံနိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်ဒီနေ့ကျမတို့နမိတ်လက္ခဏာနဲ့ဆုတောင်းရမှာဖြစ်တယ်။ကျမတို့ယုံကြည်ခြင်းဟာဒီနေ့ဖယားသခင်ရဲ့တဘာဝလုံးနမိတ်လက္ခဏာနေပယ်တဲ့မှာကျမတို့ကိုခေါ်ဆောင်သွားတာဖြစ်တယ်။တင်းဟာယုံကြည်ခြင်းနဲ့ဆုတောင်းပဲဆိုတင်းရဲ့နမိတ်လက္ခဏာတဘာဝလုံးနေပယ်တဲ့မှာတင်းဟာမတည့်ရတော်သူဖြစ်လာမှာဖြစ်တယ်။ယေရှုပြောတဲ့အတိုင်းပဲငါပြုတဲ့အမှုတွေတဲ့ကြီးတော်အမှုတွေကိုပြုရတဲ့အခွင့်ဖယားယေရှုဖယားကကျမတို့ကိုပေးခဲ့တာဖြစ်တယ်။အဲ့ဒီကြီးမားတဲ့အမှုတွေကိုပြုတဲ့သူကျမတို့ဖြစ်ကြရအောင်။